ရိနိုင်ငံရဲ့ Rose Town အပါအဝင် Agent ပင်လယ်အရှေ့တောင်ပိုင်းကကျွန်းတချို့မှာတူရကီကနေလှေနှဲရောက်ရှိလာတဲ့ရွှေပြောင်းနေထိုင်သူတွေများပြားလာတယ်လို့ဂရီရွှေပြောင်းနေထိုင်မှုနဲ့ခလုံးမှုဆိုင်ရာဝန်ကြီး Nikos Panagio Topoulos ကအင်္ဂါနေ့မှာပြောခဲ့ပါတယ်။ Agent ပင်လယ်အရှေ့တောင်ပိုင်းနဲ့ Rose Town တို့ဟာအခုချိန်မှာပြောင်းရွှေ့နေထိုင်မှုနဲ့ဆိုင်တဲ့ဖိအားတွေကြုံတွေ့နေရပြီးရွှေပြောင်းနေထိုင်သူအရေအတွက်တိုးလာတာကအရှေ့အလယ်ပိုင်းမှာတင်းမာမှုတွေမြင့်တက်လာတာနဲ့သက်ဆိုင်ပုံမပေါ်ဘူးလို့ Nikos ကERD ရုပ်မြင့်သံကြားဌာနကိုပြောပါတယ်။အော်တိုဘာလာကုန်ပိုင်းမှာရာနဲ့ချီတဲ့ရွှေပြောင်းနေထိုင်သူတွေဟာ Rose မြို့ရဲ့အစိုးရရုံးတွေအပြင်မှာရွက်ဖြင့်တဲတွေထိုးကတ်ထူစက်ကူတွေနဲ့ယာယီအိမ်တွေစောက်ပြီးနေထိုင်နေတာကြောင့်ဒေသခံတွေနဲ့အာဏာပိုင်တွေကိုတောသားထွက်စေခဲ့ပါတယ်။အော်တိုဘာလာနောက်ဆုံးပတ်အတွင်းမှာရွှေပြောင်းနေထိုင်သူ900ကျော်ရောက်ရှိခဲ့တယ်လို့ဒေသရင်းမီဒီယာ Rotia Key ကပြောပါတယ်။Rose မြို့တော်ဝန် Alexander Ross Colliardis ကပြည်မကြီးဒါမှမဟုတ်တခြားကျွန်းမှာရှိတဲ့စခန်းတွေစီကုန်းမပြောင်းခင်ရောက်လာတဲ့ရွှေပြောင်းတွေကိုစည်ရင်းသွင်းပေးမဲ့ဝန်ထမ်းတွေရဲအယာရှိတွေနဲ့ကမ်းခြေဆောင်တပ်တွေမရှိဘူးလို့ပြောပါတယ်။အရင်ကတူရကီကမ်းခြေတွေကိုဖျက်ချော်လာတဲ့ရွှေပြောင်းနေထိုင်သူတွေဟာ Lesbos နဲ့ Samos တို့လိုမြောက်ဘက်က Aegean ကျွန်းတွေစီကုန်းဝင်လာခဲ့ကြတာပါ။လီဗျာကနေရွှေပြောင်းဝင်ရောက်လာသူတွေများပြားလာတဲ့ခရစ်ကျွန်းဟာလည်းရွှေပြောင်းသမားတွေရဲ့ကိစ္စကိုစီမံဆောင်ရွက်ပေးမဲ့အဆောက်အုံတွေတည်ဆောက်ဖို့လိုအပ်နေပါတယ်။စစ်ပွဲတွေနဲ့စီးရင်မွေးတေမှုတွေကနေထွက်ပြေးလာပြီးဂရိနိုင်ငံစီရောက်လာတဲ့လူအရေအတွက်ဟာဒီနှစ်မှာ25ရာခိုင်နှုန်းတိုးလာခဲ့ပြီး Rose ကျွန်းနဲ့အရှိတောင်ပိုင်းကအေဂျင်ပင်လယ်တို့မှာ30ရာခိုင်နှုန်းတိုးလာတယ်လို့ရွှေပြောင်းနေထိုင်မှုဆိုင်ရာဝန်ကြီးဌာနကပြောပါတယ်။2024ခုနှစ်အထိရွှေပြောင်း 48,158 ဦးရောက်ရှိခဲ့ကအဲ့ဒီထဲက 42,000 လောက်ကလှေတွေနဲ့ရောက်ရှိလာခဲ့ပြီး 6,000 လောက်ကတူရကီနယ်စပ်ကိုဖျက်ချော်ဝင်ရောက်လာတာလို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံကပြောပါတယ်။ခရီးကျွန်းတွေပေါ်ကရွှေပြောင်းစခန်းတွေမှာလူအပြည့်ရှိနေပေမဲ့ပြည်မကြီးကစခန်းတွေမှာတော့55ရာခိုင်နှုန်းလောက်သာရှိတာကြောင့်ကျွန်းတွေပေါ်ရွှေပြောင်းတွေထက်ရောက်လာရင်နေရာရှိသေးတယ်လို့ Nikos ကပြောကြားခဲ့ပါတယ်ရှင်။လောကောမီဒီယာရဲ့ဆက်လက်ရည်ရွယ်ချက်ကိုပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမမဝီပင်ချက်ကိုကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။